Yawakiwensabekwe. Abeina Thani Pata. Thani Pata Bahula Odi Yewa Pawedandi. Odi Yewa Padi Kenka no Brihani. Tadanaroe. Jibadu de Jantiakwanaba. Yes, I'll be like, here's a good don't she, Mahora Muruga. The Echetaku Tepi to Hover. Babyal Esura. Yahandu. Mabia, Mabia, Siwija. Abeina, Manipada. Now the Lunga, Manipada, Bahula. Kamyamya, Swinwija. มะญาญาแลซีวิเมคัมญาญาแลสุรินัยเมสุโลชิโหริเยวะเบกขเวปุยตันติจีวะโบเวชิเลเมเตนอบริหานิซอยุโพดอพินะเอจะดีนี้ตองจีเดกตุเยปะมกะยุสุโรดอกเตอร์ธรรมตามีกะตุตองจีเดกตุเยจีวะตุติจองอะตั่ว เอลลุเปียนอเปทรอนบ่บ่มาลุเปียนออวาดาสริยะเสรอญีเมียเป่นปิ๊ดตามบ่ดิออวาดาคันอยู่เด้ไอ้ออวาดานี่ก็ไว้สุนิดดิลุงก็หาตองจีตึกตุยเยจีบัวตุ๊ดเจ้าผิดมั้ยผิดมั้ยซุยุเยสีเจ้ามาผิดนะดีไดเม ธีรวรบุรุษทาตนาธรรมโหมายนะบุรุษทาตนาธรรมโหมธีรวรยอมายนะยอมีวิเศษคามะมะสุมีวินิยามะมะสุทาตนารอเยจีวาตุฏฐิเชอะจองโมยีเวยล่ะกองซอยุเปียปะหมู่ฤโกมีวิกากวนซ้อช่อหลูยล่ะกอง อีจังนบะจังมีวิไกงนะมีวิภเวสีมะสุมีวิยานะมะสุอะริไกงนะเนี่ยยานะဆိုတဲ့ไซบုတ်တွေကိုခဏလေးဖြုတ်ထားပြီးတော့အာလုံးလက်ပွန်းတတိဤကိုယင်းနေပြီတဲ့မြန်နှင်းဆိုင်ပြီးတော့ဆွေးနွေးတိုင်ပင်နိုင်ကြမယ်ဆိုလို့ရှိရင်အာလုံးသာသနာတော် ဗုဒ္ဓသာသနာတော်ဟာဘေယာနရဲ့ပေသာသနာတော်မှုဆိုအလုံးကြည်ပါဖို့ဖြစ်ပါတယ်။ဒါကြောင့်ဒီအတိုင်းအပရိယနိယသုတ္တမဟောရပူထားတဲ့အတိုင်းတပည့်တော်တို့တတွေ့ဟာပြပြတွေ့ဆုံနေဖို့ပြပြဆွေးတွေ့ဖို့တိုင်ပင်ညင်ညွတ်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုရှင်းစွာပြောပါတယ်။ ဒီကနေ့စနေပွဲမှာအကြောင်းအရာနှစ်ခုလောက်ပြောပြခြင်းတယ်တခုကတော့ဗာလဲလို့ဆိုတော့တပည့်တော်တို့တွေပိရိကတ်တွေကိုစသင်္ကာစအချိန်တုန်းကဥပပိပိရမတ်တဲ့သင်းညိုကျန်တက်ပြီးပြီဆိုလို့ရှိရင် ဘိရဝရဝိဉ္ဇဉ်တဲ့တပြိုင်နက်သေးပဲဆိုကြပါစို့သူမင်္ဂလာဝိလံသိနေတီကတော့တီကကြောင်းချမ်းကိုသင်ကြုံနဲ့တွဲပြီးတော့တက်ရတယ်ဒါတပြိတော့သင်ခဲ့ရတဲ့သင်နေစနစ်တစ်ခုပါရိမောင်ချမ်းကိုသင်ကြားတယ်ဆိုလို့ရှိရင်ကေခဝိတရဏီတက္ကရာနဲ့တွဲပြီးတော့တက်ခဲ့ရတယ်တပြိတော့ရဲ့ ကြည့်လက်ကစားကြဖို့ကြီးရဝေတပြီတော့ကိုမွေးမြူတယ်ဆိုတော့ကြီးရဒီတိုင်းသက်ပေးတယ်သေချာရဲ့ဖွင့်သူမင်္ဂလာဝိလသင်းဒီတီကပါတိမောက်ချမ်းရဲ့ဖွင့်ကေကဝိတရဏီတီကတရာချမ်းရဲ့ဖွင့်ကေစီအဖွင့်ယူပသိဒ္ဓိကေစီဒီကလို့ဆိုကြတယ်
Sarij Vidadu Tian. Now, young man, a little bit of a gera ladan, a piro leve. Tigera ladan ego, puchare, Sadena Girima. The little baby, puchare, Saint Laha, shit. Manali Yodo. Pega with the Renija. ဘောဂတိုင်တဲ့မှာဂုတိမှတ်မိတယ်ဇေယဝတိကြောင့်မတဲ့ရုပ်သေးတိကြောင့်ခေမကတဲ့တဲ့ကအုတ်လီကကြောင့်ဆိုတာမတဲ့အဲ့ဒီဆိုဖျားကြီးတွေကိုကွယ်ကုန်ကြရတယ်အဲ့ဒါတွေကိုတော်ချိုးလဲလို့ရှိရင်ဒီကနေ့ခေချာတော့ဘာဖြစ်သွားလဲလို့ဆိုတော့ကိုရကတပည့်တော်တင်ပြတယ်ဒီကကြီးသုံးချမ်းကိစီဖွယ်ရုပ်သေးတိ ပါဒီမအဖွင့်ကေခဝိဒ္ဓရဏီချမ်းနေပူဇာရလည်းမရှိတော့စာသင်သားတွေလည်းမသိတော့မတ်စုတွေနဲ့အကုန်သွားမတ်စုခေရောက်စာကြရတဲ့တို့ဂျိုင်းသုံးညာဘူစရိုကြီးရဲ့နေတရားကြီးဖတ်ပြီးတော့နေတရားတိုင်အဆုံးဖြတ်မျိုးစုံတွေ့ရ ကိုယ်လဲလဲမမိတဲ့တက္ကရာတီကချမ်းပေါင်းများစွာရဲ့အစွန်ပြတ်တွေကိုထည့်ရေးတာအာဝိနိပင်လေကြီးတဲ့မော်နေပြောစရာများကောင်းလဲထသလိတိကျမ်းကြီးတက်တော်လေဒီတိုင်းပြေစီရိုကြီးရဲ့နေတရားကြီးဖတ်ပြီးတော့တက္ကရာတက်ဟာဘီရမပင်လေကြီးတဲ့မော်ဒီလက်ကတီကအဲဒီလက်ကတက္ကရာတွေ့ဘာတိုက်ဆင်တဲ့နေတရား ဩဒေဝိယရေတော်မူကြတဲ့စရိုကြီးတွေဒီတန်ကင်းင်းတဲ့ပြေပေါ်မှာရေးတဲ့လုံလဝရိယကျင်ညိုလဲရတာဘယ်ရင်များတောင်ကြဒီကနေ့ခေအဲ့ဒါဒီအကုန်ပြောက်ကုန်တဲ့နေတရာအနဲ့တေးဆိုတဲ့စာအုပ်ကလေးတွေနဲ့ပင်ရတယ်ဆိုကောလ်ဓမ္မစရိယတွေနော်ဒီကနေ့ခေဓမ္မစရိယမိကမှတ်တာ ဓမ္မကိုအာစိယလုံနိုင်တဲ့အရေးချင်းဒီကနေ့အောက်ပုဂ္ဂိုလ်တွေမရှိတော့အဲ့တော့ဘဘကကျုပ်ဒေါက်တာဓမ္မသံမီအမှုရှိတဲ့တောင်ကြီးတက်ကသူသံဃာတော်များတခြားတခြားဆရာပြားများအားလုံးကိုလည်းကဝိုင်းလင်းဆရာတော်တို့စသဖြင့်ဆရာတော်များအရေးချင်းများကိုအလေးနဲ့သတိပြုတော်မူရပါ အဲ့ဒါတပည့်တော်တို့ရဲ့တက်သူတွေဟာကဘာပတ်ဖို့စိတ်ကူးပြီးတော့ဆိုက်ကောလော်ဂျီတို့ဖီလော်ဆော်ဖီတို့အဲ့ဒါတွေနဲ့ပါဠိပိဒကပိဒကကိုအဖျားနာလောက်အင်္ဂလိပ်လိုဖတ်ပြီးတော့ဘွဲ့ပေးတဲ့စနစ်မျိုးတွေကိုတပည့်တော်တို့ရှောင်းနေတယ်များရှောင်းပြီး ပါဠိတော်ကြီးတွေကိုအင်္ဂလိပ်လိုဖတ်တဲ့စနစ်များကိုတပည့်တော်တို့များရဲ့တပည့်တော်များရဲ့တက်သူတွေကလွတ်ကြပါလို့ဒါအလေးအနက်တိုက်တွန်းလို့တပည့်တော်များရဲ့ဆရာနီးစကန်ဆိုကြီးနဲ့မစိုးရင်ကြောင်းတဲ့ကြီးရဲ့ဘာကပီးတော်ကြီးဖြစ်တယ်ဆရာတော်ကြီးဥတ္တရိယပြောဝန်သားတို့တွေ့ကြတယ်တွေ့ဆုံပွဲတစ်ခုမစိုးရင်တိုင်းမှာတွေ့တာ တပည့်တော်ဦးစင်းကပွားနေစရတော့ကလိုက်သွားဆွေးနွေးတာတွေသံဃာယနာကိစ္စတွေဆွေးနွေးတာပါအဲ့ဒီမှာဘာပါသွားလဲလို့ဆိုတော့အနည်းစကန်တရားဟောတာကိုမစိုးရစရောကြီးကအိတ်အပတရာချီချူတော်မူတယ်ဘာဖြစ်လို့လဲဆိုတော့ပါဠိတော်ကြီးတွေနှုတ်ကိုဆောင်ပြီးတော့ဟောတာခေပါမရှိဘူးခွာ ပါဠိတော်ကြီးတွေနှုတ်ကိုဆောင်ခေါ်တာပါဠိတော်ကြီးတွေနှုတ်ကိုဆောင်တာတော့ဓမ္မစီရီတွေရင်ထဲမှာတည်ထားတာခန္ဓာကိုယ်ကြီးကဇေဒီအင်ကြီးလို့ဖြစ်နေတယ်ကွာဆိုရင်ဆိုတော့ဘုရားကြီးမိတ်အဲ့တော့မင်းတို့ကနေရင်ဘုရားနဲ့အတူတူနေတဲ့ပုဂ္ဂိုလ်တွေပဲ
Era Bokoguga, Balido Yirigu, Puchare. Benjan Nisanichi de Kuga. Sadinda Alo. Ni Rain Payane, Tuyare, Ni. Nisga deore Nia. Bokogu, Niqua. Naro, E. Jesu, Dene, Genete, so Sroyepio. Era ne de sete violata. ဒီကနေ့စာသင်သားတွေဘုရားနဲ့မတွေ့ကြတော့ဘာကြောင့်လဲပါဠိတော်ကြီးတွေကိုမတိတွေ့နိုင်လို့တိတွေ့ခွင့်မရလို့ပုဂ္ဂိုလ်ကဆိုတော့ဘုရားကြီးများကိုအယောသေးပြပါတယ်ပါဠိတော်ကြီးများသင်ကြားပို့ချတဲ့နိစနေဟာဘုဂုမာလည်းပဲဒီကနေ့ကြောက်ွယ်လူနီနီဖြစ်သွားပြီတခါကြီးတွေကိုတိတိရောက်ရောက်ပို့ချတဲ့နိစနေလည်းမန္တလေးမှာဒေဂောဘီနှုတ်နဲ့ မဆုနဲ့သွားတဲ့ခေတ်ကိုရောက်လာတယ်အဲ့ဒါကြောင့်တောင်ကြီးတက္ကသိုလ်ကစပြီးတော့တပည့်တော်တို့သီရိကုတက္ကသိုလ်ကစပြီးတော့ဗုဒ္ဓတက္ကသိုလ်တီထောင်တော်မူကြတဲ့သံဃာတော်အရှင်မြတ်များအားလုံးဟာကြောက်ွယ်လူနီနီဖြစ်နေတဲ့ပါဠိတော်ကြီးတွေကိုသင်ကြားတဲ့နိစနစ်ကို တပည့်တော်တို့တက္ကသိုလ်များကတာဝန်ယူပြီးတော့သင်ကြားပို့ချပြီးတော့မူကြပါလို့ဒီကနေ့အလေးနဲ့ပြောချင်ပါတယ်ပါဠိတော်ကြီးများကိုဖတ်ပြီးတော့အင်္ဂလိပ်လိုဖတ်ပြီးတော့ပို့ချတဲ့နိစနစ်တစ်ခုကိုထွန်းလိုက်လို့ရှိရင်ကြောက်ွယ်နေတဲ့ပါဠိတော်ကြီးများကြောက်ွယ်လူနုနီနီဖြစ်နေတဲ့ပါဠိတော်သင်ကြားတဲ့နိစနစ်နဲ့တက္ကသိုလ်သင်ကြားတဲ့နိစနစ်ကအဲ့ဒါကိုပြန်လေးပြင်ဆင်တဲ့အတွက်ကြောင့် renovation လို့လဲခေါ်လို့ရပါတယ်။ဟာပါဠိတော်တွေကိုအင်္ဂလိပ်လိုဖတ်နေတာဆိုတော့မကြဆဘူး။အခြားထူးပြီးတော့ innovation လို့လဲပြောလို့ရပါတယ်။renovation ကိုအဲ့ဒါအဲ့ဒါလုပ်နေခြင်းဟာတပည့်တော်တို့ innovation ဖြစ်ပါတယ်။တပည့်တော်စကိုင်းမှာထူပါယုံစေတီတော်ကြီးကို တပ်ပရိဝိမောင်းနဲ့လက်တွဲပြီးတော့တပည့်တော်တို့ပြင်းတယ်။ဒီဟောကမင်းတရားတွေကဆွဲတော့ဓာတ်တော်များကိုဒီဟောစီရီပုံပောက်တဲ့ကျုပ်ကလေးတွေထဲမှာထည့်ပြီးတော့မြမပင်းတွေကိုလက်ဆောင်ပေးတော့မြမပင်များကအဲ့ဒီဓာတ်တော်တွေကိုအဲ့ဒီဆွဲတော့ကျုပ်ပုံတန်းစီရီတည်ကြတာ။လူလေးပြီးတော့နေ့ရာပေါင်းများစွာတဲ့ ဒရပတိစီသူမင်းရဲ့ဓုပါယုံစေတီတော်ဒီဟိုမင်းရဲ့ဆွဲတော်ချုပ်ပုံဒါကချုပ်ပုံဟာဒီဟိုဖျားရည်ရဲ့ပုံပါပဲအဲ့ဒါနဲ့တည်ထားတာအဲ့ဒီပုံတိုင်းတည်ထားတာဒီဟိုဖျားဗမာပြည်ရောက်တပည့်ငရင်ကကြိတ်ကြိတ်လှုပ်တော့ ဗမာပြန်နဲ့ဗမာဩမတ္တဆီယဆိုကြီးများဗမာဂောပကများကဒီဗုဒ္ဓဆက်အတ်ကိုမသိရှာကြတဲ့အတွက်ကြောင့်အချိန်ချင်းပြင်လိုက်တာမူရင်းအော်ရီဂျင်နဲ့ပုံပြတ်သွားတယ်ဒီဟိုနဲ့ဗမာနဲ့ကပြဒီဟိုလိုလဲခေါ်မလားဗမာလိုပဲခေါ်မလားဘုညေကပြဖျားကြီးဖြစ်အဲ့ဒါကို ပြီးတော့သူကသီဟိုပုံနဲ့အတတ်နိုင်ဆုံးနိစအောင်ပြန်ပြင်လိုက်တာရှားသူတွေသနာထံနဲ့ယူနက်စကိုကအရာရှိတချို့ကဆရာတို့ဘုရားကြီးရတယ်ဗမာပြည်မှာမင်းမင်းမဟုတ်တဲ့ဘုရားကြီးဘွားဆိုပုံသေးကြီးတစ်ခုပေါ်လာတာဒါဘာပုံကြီးလဲမင်းတို့တင်ကျင်တဲ့ပုံထင်ပေါက်ကွာမင်းတို့ဇေဒီတော်တွေရဲ့စနစ်တွေကိုလေ့လာဖို့လိုတယ် ဒီဘုရားရဲ့မူရင်းပုံကိုသူတို့မသိကြဘူး။အော်ရီဂျင်နယ်မူရင်းပုံတိုင်းပြန်တယ်လို့သီယပုံနဲ့နိစာဆုံးဘုရားပုံတော်ပေါ်မှာဘွားဆိုပုံစံအသိကြီးဖြစ်လာတယ်သူကတည်းလို့ပြောတယ်။အဲ့ဒါအသိမဟုတ်ဘူး။ဟောင်းနေတယ်မြတ်။ဟာလား။ဟောင်းကျင်နေဟောင်းနေတယ်။ရှိဟောင်းပုံကြီး။အဲ့ဒါဆိုကျင်နယ်ကရှိဟောင်းပုံတစ်ခုကိုလူတွေရဲ့မျက်စိမာရောနားမာရော အမြင်အကြား
ဖြစ်ပြနေတော့အဲ့ဒီရှင်းအောင်ဘုံကိုပြန်ဖော်လိုက်တာဒီပလင်အသက်လို့ဖြစ်သွားပုံသစ်တော်မဟုတ်ဘူးပုံဟောင်းကြီးပဲဒီတော့တပည့်တော်ဗလိတော်ကြီးတွေကိုပြန်ဖတ်ခြင်းဟာနော်အသက်တခုထွင်လိုက်သလိုတော့ဖြစ်လိမ့်မယ်သို့တော့အလွန်ရှိကြနေတဲ့စာသင်ကြားနေမူဟောင်းကြီးတခုလို့တပည့်တော်ပြောကြပါ အဲဒါကြောင့်ဘုရားတက္ကသိုလ်ဗုဒ္ဓဆရာအကယ်ဒမီတပည့်တော်တို့ခေါ်လိုက်တိတော်ပန်စေတော်မူကြတဲ့ဆရာတော်သံဃာတော်ရှင်မြတ်များရှင်မြတ်များဖျားလို့လေးလေးစားစားရှောက်ပြစီသင်လျော်သောအတန်းများမှာသင်လျော်သလိုသတ်မှတ်ပြီးတော့ပါဠိတော်ကျမ်းရင်းတွေကိုအင်္ဂလိပ်ဘာသာနဲ့ဖတ်တဲ့စနစ်တွေကိုတပည့်တော်တို့တက္ကသိုလ်များက မန္တလေးပခုတ်ကူတို့ရဲ့နေရာမှာတာဝန်ယူပြီးတော့ဆောင်ရွက်တော်မူကြပါဆိုတာကိုတပည့်တော်လျှောက်ထားပါတယ်။ပြီးတော့ရဲ့ဗုဒ္ဓအကယ်ဒမီမှာဗုဒ္ဓဆရာအကယ်ဒမီမှာတော့ပြည်ထမ်းမှာမူလပါဏာတကဆယ်သုတ်မေဇိမပါဏာတကဆယ်သုတ်ဥပရိပါဏာတကဆယ်သုတ်သုတ်ပေါင်း30ကိုရွေးပြီးတော့ဆမစ္တာ3ခုမှာဆယ်သုတ်စီဖတ်ဖို့လို့သင်ကြားနေတာဖတ်ဖို့ ဆယ်သုတ်စီရွေးပြီးတော့သင်ကြားဖတ်ကြားနေတာဟာတပည့်တော်တို့နဲ့တွေ့ရှိသွားပါတယ်။ဆိုရင်ဆိုပြကြီးတဲ့နေ့စကန်ဆိုပြကြီးတို့အမိကြားတော်မူကြစာသင်သားဦးစင်လေးတွေဖျားနဲ့တွေ့အောင်လှုပ်ကြပါဆိုတဲ့ဥပဒေစာကိုတပည့်တော်ဒီကနေ့ဒီဥဒေရဲ့ပါစင်ပြီးတော့တတ်တယ်နဲ့ကြိုးစားဆောင်ရွက်နေတာမာလိတော်ကြီးတွေကိုတပည့်တော်တို့တက်သူတွေကဖတ်ကြပြီးတော့အထက်ကနေဖွင့်နေ ရှင်းလင်းသင်ကြားပေးလိုက်မန္တလေးနီးရောပခုတ်ကိုနီးရောအကုန်လုံးတို့တက္ကသိုလ်တွေကတာဝန်ယူပြီးသားဖြည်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 းပြတ်သွားမှာပါဆိုတဲ့အကြောင်းကိုပြောကြားလိုပါတယ်။ရီနိုဗေးရှင်းလုပ်ရင်းနဲ့အင်နိုဗေးရှင်းဖြစ်သွားမှာ။နောက်ဒုတိယချက်တစ်ခုပြောချင်တာကတော့ဒီလိုတွေရဲ့တက္ကသိုလ်တွေမှာအခြေခံအောင်ပြီးမှလက်ခံမယ် ဓမ္မစရတံအောင်ပြီးမှလက်ခံမယ်ဒီလိုတို့ဒီလိုလက်ချက်တယ်။သာမဏေငယ်ကလေးများအတွက်လည်းပဲအလေးအနက်စဉ်းစားပြီးတော့သာမဏေတက်သူများလည်းတီထောင်ဖို့စိတ်ကူးတော်မူကြပါဆိုတာကိုဒီကနေ့ပြောကြလိုပါတယ်။တပည့်တော်ရဲ့စတဲ့ပြင်ဆင်နေပါပြီ။ဒီလိုကိုသာမဏေချော်တက်သူစတဲ့ပြင်ဆင်နေ။သာမဏေကျော်ရန်ကို မန္တလေးပရိယတိသာသနာ့ဤတာအသိဉာဏ်ကပြတ်တန်းတဲ့ချမ်းသာတွေဟာအလုံးကောင်းဓမ္မပရအတ္တကရနှစ်အုပ်ဧကုတ္တုစတဲ့ကျမ်းဝိနည်းငါးကျမ်းအိဆာအုပ်တွေကိုအင်္ဂလိပ်လိုသာမဏေလေးတွေကိုသင်ပေးတဲ့စနစ်ရှင်းဥစွာပါဠိလိုသင်ပေးမယ်ပြီးရင်အင်္ဂလိပ်လိုသင်ပေးမယ်သာမဏေကျော်တက်သူအဲ့ဒါကဘာကျိုးရှိမလဲလို့ဆိုတော့ ပပကာမိစပါလောစဤဝတ္တခုဆသောဘိတောယသောသာနသံဘူတောဣတိသတ္တိဝိဟာရိကာသေရာအာနန္ဒသေရတဒိဋ္ဌပုပ္ပါတထာဂတံဝိနိတိကာ ညစာပြပရိနိဗ္ဗာန်ရှံပြီးသောနောက်တိပေါင်းတရာအကြာဝေဒလီမှာဒုတိယသင်္ကန်နာတက်ဘာရောက်တရားလဲဝိစီပုဒ္ဒကတို့ရဲ့မိုင်းနာရူရှင်ရေဂူလေးရှင်းတွေကိုပယ်နှုတ်တော်မူလိုခြင်းကစတယ်အဲ့ဒီဝိစီပုဒ္ဒကတွေကဘယ်လာလဲကောသံပြီးအဆက်အနှစ် ဒီသမိုင်းကြီးကရှေ့လျားတယ်ပါဠိတော်ကြီးကိုဖတ်တဲ့စနစ်တွေကိုတပည့်တော်တို့လုတ်ပေးရင်သိကောင်းသာသနာစကွဲတာကောသမီးကွဲတာဒီပဒက်ကစကွဲတာအကြောင်းတစ်ခုရှိတယ်နောက်သုတ်တန်ဆောင်အုပ်စုနဲ့ဝိနည်းဆောင်အုပ်စုအုပ်စုဖွဲ့ခြင်းကလည်းပဲကွဲပြားခြင်းအကြောင်းတစ်ခုသုတ်တန်ဆောင်အုပ်စုနဲ့ဝိနည်းဆောင်အုပ်စုကုရိတဲ့ရေခွက်ကလေးက
sekarang ni aja. Di waktu ni, siaran orang ramai tapi tak pipa. Tuda dah usah kau wini macam mana? Ye gua pelan lah, ye jangan dah gerak. Wini dah usah kau, apa dah nak beri bula? Beri bu, beri ye biasi lah. Oh, beri ye biasi bau. Mereka sekarang siapa biar? Tuda wini usah dia pelan le jauh ya. Hobi jangan tuda sah puji dia kuat. Abadzen, engkau dah mati dah. Abadzen halat, dan mama tu ibu, dene abadle makusa usu, okey punya kan, jujur, akuaya, kau dah biasa. Usu kue, doudan usu, wini usu. Rari ada rari pada individu itu ini ada, panaga mati. Rari mana ye, akuaya jauh ni. Tapi orang tu cakap tak boleh melawan. Eri dewa daya debe tengah romiaha. Wedali itu jauh tua biro. Wedali mah usup fair. Belajar tengah tertolak en asih. Mainan rules and regulation ego tu penuh. Selagi badan udah di dengula madobi udah di sadi. Yor. Ayah mian kan nunu tau yang wah susah dalam kau tiri banyak ramu pun. Ni mana bilan nanti lom bilan salu ya apa tiri. Ada kueja. Kira eri araba wari gayengu eri pokoriu araba wari lo tama biru. Kamja dah dah dulu ko ni nembu ne. Dama wana ko seniri ja kaima biru. Dama wini ja ko kaima biru. Dudia tengah na tembue mah, no? Dua orang cule. Seni wedang a, tinggi di busga. Seni tabah kami a, tinggi di wedisga. Eni seni tabah kami ro, seni wedang ro. Dudia tengah na tembue jima usibi ro. Wedi boleh kane. Ibadah ya debe, kau dah bila ngaram ya aku. Arba waridin sobiro, nanti aku lecara. Di tengah na puai, ye cige kau sauni, ha, no? Biro balido, balido bau kadali. Taba kabisa, taba no? Balosa. Dapa, jiwa do, dapa, kosa do bido, ya dosa dana dambu do dah dapa lepe. Napa? Belum bukuri. Dulu ada ngan apa ni ye, kosa ni di. Ini nanti wihari katira ananda tira ta. Siapa nama si Tama yang kanare deberi cina? Siapa nama Muihar? Nada nombi alai ni bang teja cione. Nada biaya letter dok kalaga. Siapa nama kau ini di Muihar sudah bijar? Mana? Hari kau ini di Muihar lah. Kamang biaya, biasa biaya waro, tak walau ya samui deh lu, kamang ya ram. Eringa mui kerek gue ni liri, ni jalan aga balipoga babiola, data bokba data ketan, di bila kasok. Radiko radika biasa biaya gue babiola, mila jalan. Suruh, pihak lelaki si ananda pamuil, kau yang muil. Ani kau lelaki beri jauh doa. Si ananda di pihak pihak de bubiran ni lize, ada sihir. Jadi si ananda muih musang show lagi de. Tama ni jori bopia. Dudia dengan nama parilapir, cikiri lapir jare.
Dabayaya, Dabayaya. She anana to Nalomu Biro. Bamani Galimiago, we muted a logo. Tavira Rudegaduriga, Simangini, Chai Biro. Saveda Mujava, Suragole. Digane is Siwema. Tudia, a champion. Ovada anide, Piochalu. Tudia, the Gaina de no. Going out of Biro shouted. Baba Gamisa Daba Balosa Daba Iwa Dodaba Kosa Dobi Dodaba Yadosa Daba Dingama Shihananda Gorama Via Litega Mwira Gwem Wigger Do I that head down Pubido and they see the other Lalu Twizia Shida Doria Dangayanama Take Tangos on Yidia Ya Gwem Wira No Era wini malebe dilube upali kwele de muera, no? Tale do, si lea tome. Era ja digini naneke. Eche de mata mi, pepelo. Ora si yare miata, ora kayuwe, sore di poema. Divido biogwin yara din ne chepche pata. Conclusion lo ame sloje, no? ဒီလိုရဲ့တက်ကတော်တွေမှာစာသင်သားတွေဟာအင်္ဂါခေါင်းကျက်ပြီးတော့နောက်တန်းချီတက်ဖို့ကြီးသိစိတ်ကူးမနေကြပဲဖယားနဲ့တွေ့ရအောင်ပါဠိတော်ကြီးတွေကိုသင်ချပို့ချတယ်ဖတ်တယ်စနစ်ကိုအာယုမန္တေဆောင်ရတော်မူကြပါဆိုတဲ့အကြောင်းပထမဒုတိယကတော့ BME, PhD, along Leya Adre, Gonjan the Poe Pit, Bamaning Aglirigo, She Ananda Tone Nalomu. Wave you, Sosha Bira, Bamani Cho Atama, Piatane, Jazarigo, Inlil, the Jabusha Bido, Bamani Degdu, Mialebe, D Town Bosigujava, Bamani Degdu, Mia. ဒီတက္ကသိုလ်ကြီးတွေနဲ့တွဲဖက်ပြီးတော့သာမဏေငယ်လေးတွေကိုကန္တတ္တယအနေနဲ့ဆောင်ရွက်တော်မူကြပါခွဲခြားပြီးတော့သင်္ချာပို့ချတဲ့စနစ်တစ်မျိုးနဲ့ကန္တတ္တတယအနေနဲ့တက္ကသိုလ်ကြီးတွေနဲ့တွဲယူဆောင်ရွက်တော်မူကြပါဆိုတဲ့အကြောင်းကိုသာသနာတော်အတွက်ပြီးတော့လျှောက်ထားပါတယ်နားထောင်တော်မူကြတဲ့လွယ်ကောရှာတော်အမှုကြီးတဲ့ဆရာတော်အားလုံးကို ဒီတော့ကျေးဇူးတုတ်တင်ပါတယ်ဒီတွေကိုစံလာပမာချမ်းမြသာရရှိတော်မူကြပါစေတာတုတာတုတာတု